အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နေဆိုင် tutorial နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီ tutorial လေးမှာဆိုရင်ပေါ့နော်ကျွန်တော်အနေနဲ့ကိုယ့်ရဲ့ laptop ပဲဖြစ် PC ပဲဖြစ်ပေါ့နော်ကျွန်တော်တို့ကပြည်ထောင်စု font ကိုဘယ်လို install လုပ်ရမလဲဆိုတာကိုလုပ်ပြပေးမှာဖြစ်ပါတယ်ဒီပြည်ထောင်စု font ကို install ဖို့အတွက်ကတော့အရင်ကလွယ်ကူပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ description မှာဒီ font ရဲ့ link ကို down လိုက်ပါဟုတ်ကဲ့ down ပြီးဆိုရင်ကျွန်တော်နဲ့တူလိုက်လို့ရအောင်ပေါ့နော်ပထမဆုံးဆင့်နဲ့ကျွန်တော် down လာပြီးဆိုရင် file လေးကရောက်လာမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့က file ကိုခွဲထုတ်ရမှာဖြစ်ပါတယ်ဒါကြောင့် right click နှိပ်ပြီးတော့ကျွန်တော်အနေနဲ့ဒီ extract here ကိုနှိပ်လိုက်ပါဒါဆိုရင် file ကကွဲထွက်သွားပါပြီ all in one ဖြစ်တဲ့အတွက်ဒီထဲမှာပြည်ထောင်စုလည်းပါမယ်ကျွန်တော်တို့ဒီ zoji လည်းပါမယ်အခြားသော font တွေလည်းပါမှာဖြစ်ပါတယ်ဗောနော်ဒါဆိုရင်ဒီ file လေးကိုကျွန်တော် double click နှိပ်လိုက်ပါဗောနော် okay ပြီးတာနဲ့ box တွေကြားလာမယ်ဆိုကျွန်တော် next ကိုသွားမယ် next ကိုသွားပြီးကျွန်တော်တို့ကဒီနေရာမှာပြည်ထောင်စု font နဲ့ KeyMagic ကိုပဲเนาะ install လုပ်မှာဖြစ်တယ်ဒါကြောင့်မို့ဒီတစ်ခုပဲ select ပေးထားမှာဖြစ်ပါတယ်ပြီးရင်ကျွန်တော် install နှိပ်မယ်ပြီးရင်ဒီနေရာမှာ okay သွားမယ်ကျွန်တော်ဒီလိုကြားလာပြီဆိုရင်ကျွန်တော် accept ပေးလိုက်မယ်ပြီးရတဲ့ next သွားမယ်ပြီးရတဲ့ကျွန်တော်တို့က shortcut ပေါ့နော် desktop မှာထားမလားမထားဘူးပေါ့နော်အဲ့ဆို next သွားမယ်အဲ့ဆိုရင်ကျွန်တော် install နှိပ်မယ်ပေါ့နော် install နှိပ်တဲ့ခါမှာကျွန်တော်ဒီ application ကကျွန်တော်ရဲ့ computer မှာရှိပြီးသားဖြစ်တဲ့အတွက်ပေါ့နော်ကျွန်တော် close ပေးလိုက်မယ်ပေါ့နော် okay ကျွန်တော် next ကိုသွားမယ်ကျွန်တော်ရဲ့ computer မှာပေါ့နော် KeyMagic က install လုပ်ထားတယ်ပေါ့နော်အဲ့တော့ကျွန်တော် announce ကိုပေးလိုက်မယ်ကျွန်တော် ignore ပေးလိုက်ပြီထပ်ပေးလိုက်မယ်ပေါ့နော်ဒါဆိုရင်ဒီနေရာမှာเนาะကျွန်တော်ဒီ KeyMagic နဲ့ run မယ်ပေါ့နော်ဆိုရင်ကျွန်တော် finish ကိုနှိပ်လိုက်မယ်ဆိုရင် KeyMagic ကဒီနေရာမှာပေါ်လာမှာဖြစ်ပါတယ်ဒီနေရာမှာ KeyMagic ကျွန်တော်ဘာမှလုပ်စရာမလိုတော့ဒီထဲမှာ font ကပြည်အောင်စုပါတယ် zoji ပါတယ်ပေါ့နော်တခြားသော uni ပုတ် win font တွေပါတယ်ပေါ့နော်ဆိုရင်ကျွန်တော်ပိတ်လိုက်မယ် KeyMagic ကိုလာရှာမယ်ဆိုရင်ကျွန်တော် window ကိုလာမယ် K ကိုနှိပ်လိုက်မယ်ဆို KeyMagic ကထွက်လာမှာဖြစ်ပါတယ် KeyMagic ကျွန်တော်ရပြီဆိုရင်ကျွန်တော်တို့ကword ကိုသွားမှာပေါ့နော်စာရိုက်တဲ့ကျွန်တော်တို့ဒီရဲဝင်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကအသစ်ကိုယူလိုက်မယ်ပြီးရတယ်ကျွန်တော်တို့က font ကိုရိုက်မယ်ဆိုပုံမှန်ရိုက်လို့မရသေးဘူးပေါ့နော်အဲအကြောင်းကိုကျွန်တော်တို့က control နဲ့ shift နဲ့ကိုဖိလိုက်ပါအဲဆိုရင်ကျွန်တော်တို့မြန်မာ font စာရိုက်လို့ရပြီဆိုရင်ပဲပေါ့နော်ကျွန်တော်ဒီနေရာမှာပြည်တော်စုပြောင်းပေးရမှာဖြစ်ပါတယ် okay ပြီးပြီဆိုတာနဲ့ကျွန်တော်ဒီနေရာမှာစာရိုက်လို့ရပါပြီ okay နော်ကျွန်တော်တို့ control နဲ့ shift နဲ့ကိုဖိပြီးတော့ပြည်တော်စုเนาะ font ဆိုပြီးတော့ကျွန်တော်တို့ကရိုက်လို့ရပါပြီပေါ့နော်ဒီနေရာမှာကျွန်တော်တို့က zoji နဲ့ပြောင်းချင်တယ်ဆိုရင် control ကိုဖိထားမယ်ပြီးတော့ space bar တစ်ချက်ချင်းစီသွားမယ်ဆိုရင်ဒီနေရာမှာဒီလိုပုံစံလေးနဲ့ပြောင်းလဲရမှာပေါ့နော်ကျွန်တော်တို့တစ်ချက်ချင်းစီနှိပ်သွားလိုက်ပေါ့ control ပြီး space ကျွန်တော်တို့လိုချင်တဲ့ font ထိပေါ့နော်အဲဆိုရင်ကျွန်တော်ကဒါဆိုရင် zoji font ဖြစ်သွားပြီဒါပေမဲ့ရိုက်တဲ့ခါမှာကျွန်တော်တို့ကဒီနေရာမှာ zoji ပြောင်းပေးရမှာဖြစ်ပါတယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ကအခုကတော့ဒါ font ဝင်နေတယ်ပေါ့နော် font ဝင်နေတယ်အဲ့ဒါကို font မဝင်အောင်ကျွန်တော်တို့ကပြန်ပြီးတော့ပြောင်းမယ်ဆိုရင် control နဲ့ shift နဲ့ပြန်နှိပ်ပေးရမှာဖြစ်ပါတယ်အဲဆိုရင် font ကပိတ်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်ရိုက်ရင်အင်္ဂလိပ် font ပဲထွက်တော့မှာဖြစ်တယ်ပေါ့နော်ကျွန်တော် font ပြန်ဖွင့်မယ်ဆိုရင် control နဲ့ shift နဲ့ပဲပေါ့နော်ဒါကတော့ကျွန်တော်ရဲ့ computer မှာမြန်မာ font တွေကိုကျွန်တော်တို့ဘယ်လိုမျိုးအလွယ်တကူနဲ့ install လုပ်မယ်ဆိုတာကိုလုပ်ပြပေးသွားတာပဲဖြစ်ပါတယ်ကျွန်တော်တို့ဒါတော့ all in one ဖြစ်တဲ့အတွက်ကျွန်တော်ဒီထဲမှာတခါတည်းပဲပေါ့နော်ကျွန်တော်ပြည်တော်စုက zoji ကတခြားသော Unicode font တွေရောပေါ့နော် install လုပ်သွားတာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကိုကြိုက်နေတတ်မယ်ဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်